ငါတိုင်းချောင်းမြို့ကမြစ်ကြီးကွေ့ကောက်တယ်လို့မင်းလဲစိတ်မကောက်ပါဘူးနော် ရှင်ရဲ့အရေးအောင်မှသာမေတ္တာပေးစိတ်ကောက်ဖို့ဆိုတာဝေးဝရီလဲလူလာစီခြင်းသည်တဘာဝလာတွေရှုံဆုံးမတိုင်အေယာဝရီလဲလူလာခဲ့လေမြဲလူလာခဲ့ပါတီတိမ်မုံရွာကလည်းနဘေးကတည်ရှိနေတဲ့ငတိုင်းကြောင်မျိုးလေး